စကားပြောတဲ့အခါဒါမှမဟုတ်စာရေးတဲ့အခါ very အလွန်အမင်းဆိုတဲ့စကားလုံးစာသုံးလို့ရတဲ့စကားလုံးတွေအများကြီးရှိပါတယ်။အဲ့ဒါတွေကိုကျွန်တော်တချို့ပြောပြမယ်။ပထမတစ်ခုက terribly terribly ဆိုတာလေအလွန်အမင်းလို့ပြောချင်တာပါပဲ။ဥပမာဝကြတစ်ခုအနေနဲ့ဆိုရင် the situation was terribly unfortunate ဒီအခြေအနေကအလွန်အမင်းကမှပဲ unfortunate ဒါကံမကောင်းတာပဲ now desperately ဆိုတာလေကိုကမထိန်နိုင်မချုံနိုင် desperate ဖြစ်နေတာဒါကြီးကအလောတကြီးကိုဖြစ်နေတာဗောနော် she was desperately searching for her lost dog သူမရဲ့ပျောက်သွားတဲ့ခွေးကိုဘလူတောင်ရှာနေရလဲ desperately searching desperate ဖြစ်နေတာလုံးဝလောနေပြီအပူမိနေပြီပေါ့အဲ့လိုရှာနေတယ်ပေါ့ now all too ဆိုတဲ့အသုံးတော့ all too ကလည်းအလွန်အမင်းပေါ့ his performance was all too predictable သူရဲ့ performance ကအရင်ကို predictable ကြိုတင်ခံမှန်းလို့ရတယ်ပေါ့နောက်တစ်ခု most ဒါကတော့လွယ်အသုံးလဲများတယ် the view from the top was most breathtaking the view ရှုခင် from the top ပေါ်ကနေကြည့်လိုက်တဲ့မြင်ကွင်းရှုခင် most breathtaking အရင်ကိုမှပဲ breathtaking ရင်သက်ရှုမောဖွယ်ပဲပေါ့နောက်တစ်ခုက markedly တိတာဆိုတဲ့အသုံးနော်her response was markedly different from usual ဆိုတော့ပုံမှန်ဖြစ်နေကြကနေ markedly different တိတာကိုမှပဲကွဲပြားတယ်လူတစ်ယောက်ကတစ်ခုခုတုံ့ပြန်တဲ့ပုံစံခါတိုင်းဆိုအေးစီးနဲ့ပဲသူတုံ့ပြန်မယ်ဒါပေမဲ့စိတ်ခိုက်တဲ့မတင်တဲ့နေ့မှာကျတော့သူဒေါသတကြီးတုံ့ပြန်မယ်ပေါ့အဲ့တော့her response was markedly different from usual သူမရဲ့တုံ့ပြန်မှုကတော့ markedly different တိတာကိုမှပဲကွဲပြားတယ်ပေါ့နော်နောက်တစ်ခုက particularly အထူးတလဲအထူးသဖြင့်ကိုမှကျွန်တော်စောက်တော့ဖတ်မယ်ဗျာ the novel was particularly engrossing the novel ဒီဝတ္ထုက particularly အထူးတလဲကိုမှပဲ engrossing ဆိုတာစိတ်ဝင်စားဖြစ်စေတာအာယုံနှစ်ထားစေတာအထူးတလဲကိုစိတ်ဝင်စားစေတာကောင်းတာပေါ့နော်နောက်တစ်ခုက exceptionally ဒါကတော့အရင်ကောင်းတဲ့နေရာမျိုး exceptionally အရင်ကိုမှပဲ his skill on the guitar was exceptionally impressive သူရဲ့ guitar skill ကတော့ exceptionally အရင်ကိုမှပဲ impressive ထင်ကြီးလေးစားစရာကောင်းတယ်ပေါ့နော်နောက်တစ်ခုကကြတော့တစ်ခုကို well ရဲ့နောက်က adjective နဲ့ well ကောင်းthey were well aware of the consequences သူတို့ကဖြစ်လာမဲ့အကျိုးဆက်တွေ well aware ကောင်းကြီးကိုသူတို့သိမြင်တယ်ပေါ့နော် well aware နောက်တစ်ခုက fiercely ကတော့ပြင်းထန်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့သူကတော့တိုက်ပွဲတွေဘာတွေမှာလဲသုံးတယ်နောက်တစ်ခုတရိတ်ဆန်တွေခွေးတွေဘာတွေကိုဖော်ပြတဲ့နေရာမှာလဲသုံးတယ်ဥပမာလူတစ်ယောက်အလုပ်လုပ်တယ်ဆိုလဲတုံးတိုက်ကြားကြိုက်ပေါ့နော် fiercely ပြင်းထန်ဆိုတဲ့အသုံးတော်မျိုး the team fought fiercely for the victory ဒီအသင်းကအနိုင်ရဖို့အတွက် fought fiercely ပြင်းထန်ကိုတိုက်ခိုက်ခဲ့တယ်အားကစားအသင်းတွေဘာတွေမှာပေါ့နော်ဘောလုံးအသင်းတွေဘာတွေမှာဆိုလဲ Liverpool fought fiercely for the victory Liverpool အသင်းဟာအနိုင်ရဖို့အတွက်ပြင်းထန်ကိုသူတို့တိုက်ခိုက်ခဲ့တယ်လုပ်ခဲ့တယ်နောက်တစ်ခု intensely ဆိုတော့လေပြင်းထန်လွန်မင်းလို့ပြောတာဥမာအနေနဲ့ဆိုရင်she focused intensely on her studies ဆိုတော့သူမရဲ့စာတွေသူမလုပ်ရမယ့်ဟာတွေကိုသူမက focused intensely ပြင်းထန်ကိုမှပဲအာယုံစိုက်ခဲ့တယ်ပေါ့နော်နောက်တစ်ခု exceedingly ဆိုတာလေအလွန်မင်း their dedication ဆိုတာတစ်ခုခုပဲဒီဇိုင်းမှတ်အာယုံစိုက်ပြီးမှလုပ်တာ their dedication was exceedingly admirable သူတို့ရဲ့ dedication ကတော့ exceedingly admirable တကယ်အလွန်ကိုမှပဲ admirable လေးစားစရာပဲပေါ့နော်ဒီအလုပ်ကိုသူတို့အရင်ကို dedication အာယုံစူးစိုက်ပြီးလုပ်တာအာယုံထားပြီးလုပ်တာကတော့ admirable now profoundly ဆိုတာလေအလွန်မင်း deeply နဲ့လည်းတူတယ်နည်းဖြစ်တာပေါ့ his words resonated profoundly with the audience သူရဲ့စကားလုံးတွေက audience ဆိုတာနားထောင်နေတဲ့ပရိသတ်အပေါ်မှာပေါ့နော် resonated ဆိုတာပဲ့တင်ထက်နေတယ်ဘယ်လိုတောင်မှလဲဆိုရင် profoundly လေးနက်ကိုမှဥပမာကျွန်တော်ကမိန့်ခွန်းတစ်ခုပြောမယ်ဒီမှာပရိသတ်တွေကကျွန်တော်ပြောလိုက်တဲ့စကားဒါ profoundly လေးနက်ကိုမှပဲဒါ resonate ပဲ့တင်ထက်နေတယ်ပေါ့နော်သူတို့ရှိမှဒါတွေဝင်နေတယ်
His words သူပြောလိုက်တဲ့စကားလုံးတွေက resonated profoundly with the audience ပရိသတ်မှာပဲ့တင်ထက်နေတယ်ပေါ့နော်နောက်တစ်ခု startlingly ကတော့မမျှော်လင့်ထားတာနဲ့ပတ်သက်တဲ့အခါပို့သုံးတယ်သူမမျှော်လင့်ထားတဲ့အံ့ဩမှုအလွန်အလုံးကိုအံ့ဩသွားတာမျိုးသုံးတယ် The sudden change in weather was startlingly unexpected ဒီရာသီဥတုမှာရုတ်တရက်ပြောင်းလဲမှုကတော့ startlingly အံ့ဩစရာကောင်းလောက်အောင်ကိုမှ unexpected မမျှော်လင့်ထားတာပေါ့ Now immensely ဆိုတာလေလွန်ကြီးကြီးမားမားကိုမှပဲပေါ့နော် His talent in painting was immensely impressive သူရဲ့ပကြီးစွဲနိုင်တဲ့ရည်ချင်း talent ကတော့ immensely အလွန်အလွန်ကိုကြီးကြီးမားမားကိုမှပဲ impressive အထင်ကြီးလေးစားစရာကောင်းတယ်ပေါ့နော်နောက်တစ်ခုကကြတော့ only two ဆိုတဲ့အဓိပ္ပာယ် only two ဆိုတာလေလုံမင်းလို့ပြောတာပေါ့နော် Their enthusiasm was only too evident သူရဲ့ဆရာထက်သန်မှုက only two အလွန်မင်းကိုမှပဲ evident သိတာပါတယ်ပေါ့နော်သူတို့ကဒါကိုဆရာထက်သန်တယ်နောက်တစ်ခု far and away ကလည်းလွန်မင်းလို့ပြောတာပဲ The winner was far and away the strongest competitor the winner အနိုင်ရသွားတဲ့သူက far and away တခြားလူတွေနဲ့ရှင်လိုက်ရင်သူကတခြားအရန်ကိုကွာနေတာ far and away အများကြီးကိုမှပဲ the strongest competitor သူအကောင်းဆုံးပြိုင်ဆိုင်လိုက်တဲ့သူပေါ့နော်သူအနိုင်နဲ့ထိုက်တန်းတယ်ဒီလိုပြောချင်တာနောက်တစ်ခါကျတော့ much ကိုသုံးတာ much လို့မင်း their support was much appreciated သူတို့ရဲ့ support အားပေးထောက်ခံမှုကိုတော့ much appreciated အများကြီးကိုမှပဲ appreciate ဖြစ်ပါတယ်ကြိုက်ပါတယ်သဘောကျပါတယ်ပေါ့နော်နောက်တစ်ခု painfully ဆိုတာလေတော့ negative ဘက်ကနေပို့ပြီးမှသုံးတာ painfully တိတိတသာကိုမှပဲ she was painfully aware of her limitations သူမကတော့ painfully aware of her limitations သူမရဲ့ကန့်သတ်မှုတွေသူမ painfully aware တေချာကိုသူမသိမြင်ပါတယ်ပေါ့သူမသူလှုပ်ချင်တာကြီးမှဒါပေမဲ့သူမငွေကြေးအရာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကန့်သတ်မှုတွေရှိနေဒီကန့်သတ်မှုတွေ painfully aware တိတိတသာတော့သူသိမြင်ပါတယ်သိပါတယ်ပေါ့နော် painfully ကတော့ negative ဘက်နဲ့ပတ်သက်ပြီးသုံးတာ negative connotation now fearfully ဆိုတာကြောက်စရာကောင်းလောက်အောင်ကိုမှပေါ့နော်အခြေအနေကိုပိုပြီးလေးနက်အောင်ပြောချင်တဲ့အခါသုံးတယ် The hiker was fearfully cautious on the steep trail the hiker တောင်တက်သူက fearfully cautious အလွန်မင်းကိုမှပဲသူ cautious သတိအရန်ကိုထားတယ်ပေါ့နော်ဘယ်မှာဆိုရင်လဲ on the steep trail steep ဆိုတာဇောက်နဲ့တဲ့ဒီ trail လမ်းကြောင်းမှာပေါ့နော် steep ဖြစ်တာနဲ့တာနောက်အသုံးလုံးကလည်းသူက very နဲ့တူတာပေါ့ဒါပေမဲ့သူကစကားစုလိုက် more than a bit နည်းနည်းဆိုတာထက်ပိုတယ်ပေါ့နော် his interest သူရဲ့စိတ်ဝင်စားမှု in history သမိုင်းကိုသူရဲ့စိတ်ဝင်စားမှုက more than a bit obsessive ဆိုအလုံးမင်းကမှပဲ obsessive ဖြစ်တာအရန်ကိုဆွဲမှတ်တာသဘောကျတာအဲ့လိုမျိုးထက်ကိုမှပူပါတယ်ပေါ့နော်သူအရန်ကိုစိတ်ဝင်စားတယ်ပေါ့သမိုင်းကိုနောက် acutely ကိုလည်း aware နဲ့သုံးတယ် acutely ဆို painfully နဲ့အတူတူပါပဲဒီနေရာမှာအလွန်မင်းကိုသူကောင်းကောင်းကြီးကိုသိနေတာသတိထားမိနေ The student was acutely aware of every detail ဒီကျောင်းသားကအသေးစိတ်ချစ်လက်တိုင်းသူ acutely aware ကောင်းကောင်းကြီးကိုသူသိမြင်တယ်သူသိတယ်ပေါ့နော်နောက် heartily ဆိုတာလိုလိုဂျင်းလိုက်လဲကိုမှပဲဆိုရဲအသုံးလုံးthe guests were heartily welcomed to the party party ဝဲကိုဧည့်သည်တွေကိုဘယ်လိုတောင်ကြိုဆိုလဲ heartily welcomed လိုက်လဲကိုမှပဲကြိုဆိုတယ် decisively ပြက်သားပေါ့နော် he was decisively committed to his goals သူ့ရဲ့ရည်မှန်းချက်တွေကို decisively committed ပြက်သားကိုမှပဲဒါမှဒါ committed လုပ်ထားတယ်ပေါ့နော်အာယုံထည့်ထားတယ်စိတ်နှစ်ထားတယ်ဆိုတဲ့အတောင်းတော့ commit နဲ့ပေါ်ကပြောခဲ့တဲ့ dedication တို့နဲ့အဲ့လိုတစ်ခုကိုစိတ်နှစ်ထားတာအာယုံထည့်ထားတာကိုပြောချင်တဲ့အခါမျိုးတွေမှာသုံးတယ် commit ကနောက်တစ်ခုဒီမှာဖြစ်ပြောလို့တာတစ်ခုကိုလုပ်တာပေါ့ဥပမာကျူးလွန်တာမျိုးကိုလည်း commit လို့သုံးတယ် he committed a crime he committed suicide သူကိုသူတက်တည်ခဲ့တယ်သူရဆွေးမှုတစ်ခုကျူးလွန်ခဲ့တယ်ပေါ့နော်နောက်တစ်ခုအဆိုးဆုံးဆိုတာမျိုးနဲ့ပြောချင်တဲ့အခါမှာ in the worst way အဆိုးဆုံးပုံစံနဲ့ပေါ့နော်သူရဲ့နောက်က adjective တစ်ခုကိုတော့
the outcome was in the worst way unfavorable. The yalagaro in the worst way. So song chini neguma unfavorable. Many music have Macauna, no? Yalaku. Ah, me sent our native. John Darius, like, ah, me Lua chops here, me seeing as it goes in the worst way unfavorable. So don't need neguma unfavorable. Many music have no? Now the Kuaro to a great extent. Dinda Gigi Mama Kuti, Dinda Kuti, to a great extent. To some extent, Letonia, I meant to a great telide of Polina, to a great extent. Dinda Gigi Mama Kuti, her success was to a great extent attributed to hard work. To my Omiamua, Dinda Gigi Mama T. Dika John Yingaro Bobia, Nimalu Cilio, her success was to a great extent. To my Omiamua, Dika John Yingaro, hard work, a look Juzalu, attributed to Sra, attributed to Bajang, so I mean, Pure Jara, attributed to hard work, tribute Lotara, hard work, Juzalu, Digaro. And now the Kuaro le ever so, Sra lo mainlo. The garden was ever so beautifully landscaped. The Uyenga ever so beautifully landscaped. Miena lo lala papa, lo mingo lala papa, cement harriers ramiu. Now down on the Kuaro, considerably, dale considerably, didi dada pian pian. His experience in the field was considerably vast. သူရဲ့ဒီနယ်ပယ်မှာတွေ့ကြုံကတော့ considerably fast တော်တော်ကြီးကိုတိတိတတ်တာကိုမှပဲကျေပြန့်နေပါတော့ Now သုံးလုံးတစ်ခုက by far ပေါ့နော် by far ဆိုတာအပေါ်ကပြောခဲ့တဲ့ far and away နဲ့အတူတူပါပဲ by far တိတိတတ်တာကိုမှပဲ by far She was by far the most qualified candidate She was သူမက by far အားလုံးနဲ့မှရှင်းလိုက် by far away ရနေကိုမှ the most qualified candidates qualified ဖြစ်ဆုံးဒီချင်းဖြစ်မိဆုံး candidates ဖြစ်တယ်ပေါ့နော်နောက်တစ်ခါတော့ to an extreme အတိုင်းအတာကြီးကြီးမားမားတစ်ခုအထိပေါ့နော်ဥပမာအနေနဲ့ဆိုရင် his love for adventure was to an extreme degree သူစွန့်စားမှုကိုမျက်နှိုးတာတော့ oh to an extreme degree အတိုင်းအတာကြီးကြီးမားမားပဲပေါ့အလွန်ကိုသူစွန့်စားမှုကိုမျက်နှိုးတယ်ပေါ့နော်အဲ့လိုသုံးတော့မျိုးနောက်တစ်ခါ clearly တိတိတတ်တာရှင်းရှင်းလင်းလင်းပေါ့နော် The instructions were clearly outlined instructions ညွှန်ကြားမှုတွေကိုတိတိတတ်တာကိုမှပဲ outlined ပြောထားတယ်ပြထားတယ်ပေါ့နော် clearly outlined indeed တကယ်ကိုမှပဲလို့ပြောတာပေါ့နော် The achievement was indeed remarkable ဒီအောင်မြင်မှုက indeed တကယ်ကိုမှပဲ remarkable မှတ်သားစရာပဲပေါ့နော်မှတ်သားထိုက်ပါပေတယ်ဆိုတဲ့အတော့နော်နောက်တစ်ခါ assuredly သေချာစွာပဲ Their competence was assuredly demonstrated သူတို့ရဲ့လုပ်ရကိုင်ရရှိမှုသူတို့ရဲ့တော်မှုသူတို့ရဲ့အရေးချင်းရှိမှုကိုတိတိတတ်တာပဲသေချာစွာပဲ demonstrated ပြထားပါတယ်ပေါ့နော်နောက်တစ်ခါ so much အလုံးမင်းကိုမှပဲအများကြီးကိုမှပဲအတိုင်းအတာတော်တော်များများအထိကိုမှပဲပေါ့နော် so much Their efforts were so much appreciated သူတို့ရဲ့ကြိုးစားအားထုတ်မှုတွေကိုအရန်ကိုမှပဲappreciate ဖြစ်ပါတယ်ပေါ့နော်သဘောကျပါတယ်ကြိုက်နှစ်သက်ပါတယ်ပေါ့